အားလုံးပဲမင်္ဂလာပါ domain knowledge channel ကကြိုဆိုပါရစေကျွန်တော်တို့ဒီ laptop တွေ PC တွေမှာ local cdrive ကိုဘယ်လိုမျိုး clean လေးလုပ်မယ်ဆိုတာကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ window အောင်နှိပ်လိုက်ပါပြီးတော့ window အောင်နှိပ်ပြီးလို့ရှိရင်ဒီမှာ temp လို့ရိုက်လိုက်ပါပြီး enter ခေါက်လိုက်ပါခေါ်ပြီးလို့ရှိရင်ဒီမှာကျွန်တော်တို့ local c ကနေပြီးတော့ temporary file တွေစီရောက်သွားပါလိမ့်မယ်ဒီ temporary file တွေကကျွန်တော်တို့ယာယီသိမ်းထားဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်တွေကမလိုပါဘူးပြစ်ပြလို့ရပါတယ်ဒီကောင်တွေအကုန်လုံး control A နဲ့ selection ပေးပြီးလို့ရှိရင် shift delete နဲ့ဖြတ်လိုက်ပါ yes ကိုနှိပ် okayဒီလိုလေးပေါ်လာဆိုလို့ရှိရင်တော့ဒီမှာအမှန်လေးချစ်ပြီးတော့ကို skip ကိုနှိပ်လိုက်ပါမှန်ထက်ချစ် skip ကိုထပ်နှိပ် okay အဲဆိုလို့ရှိရင်တော့ကျွန်တော်တို့မလွတ်တဲ့ temporary file တွေကိုရှင်းပြီးသားခဲ့တာပါပြီနောက်တစ်ခုကကျတော့ကျွန်တော်တို့ window app ပဲထပ်နှိပ်လိုက်ပါနှိပ်ပြီးလို့ရှိရင် %temp% ဆိုပြီးတော့ရိုက်လိုက်ပါရိုက်ပြီးလို့ရှိရင် enter ခေါက်လိုက်ပါenter ခေါက်ပြီးလို့ရှိရင်ဒီနေရာကခုနကလိုပဲ temporary file ကိုတင်ထားတဲ့နေရာပါဒီကောင်လေးကို control A နဲ့ selection ပေးပြီးသားဆိုလို့ရှိရင် shift delete နဲ့ဖြတ်လိုက်ပါ okay လို့ရှိရင်ဒီလိုပေါ်လာတယ်ဆိုလို့ရှိရင်အမှန်လေးချစ်ပြီးတော့ skip ကိုနှိပ်ပေးလိုက်ပါOkay အချို့သော file တွေကတော့ဖြတ်လို့တော့ရမှာမဟုတ်ဘူးဘာလို့ဆိုလို့ရှိရင်နောက်ကမှာ run နေရရှိတဲ့အတွက်ကြောင့်မလို့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ကခုနက skip ကိုနှိပ်ပေးရတာပေါ့နော် Okay နောက်တစ်ခုအနေနဲ့ကကျွန်တော်တို့ window app ပဲထပ်နှိပ်ပြီးလို့ရှိရင် prefetch ဆိုပြီးနေလဲပါ prefetch ပေါ့နော် prefetch လို့နှိပ် enter ခေါက်လိုက်ပြီးဆိုလို့ရှိရင်ဒါလေးပေါ်လာမယ်ဆိုရင် continue နဲ့နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုလို့ရှိရင်ဒီကောင်ကလည်းကျွန်တော်မလိုတဲ့ temporary file တွေပါပဲဒီကောင်တွေအကုန်လုံး control A နဲ့ selection ပေးပြီးလို့ရှိရင် shift delete ကိုနှိပ်ဒါဆိုလို့ရှိရင် enter ထပ်ခေါက်လိုက်လိုလေးပေါ်လာပြီဆိုလို့ရှိရင်အမှန်လေးချစ်ပြီးတော့ scale ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်မလိုတဲ့ file တွေသူဖြတ်ပေးလိုက်ပါပြီ Okay နောက်တစ်နည်းအနေနဲ့ကတော့ကျွန်တော်တို့လူတိုင်းသိပြီးသားဖြစ်တဲ့recycle bin ပေါ့နော် recycle bin ကျွန်တော်တို့ဒီ PC တို့ laptop တို့မှာကြတော့ဖြတ်လိုက်တဲ့ data တွေကိုကျတော့ recycle bin ထဲမှာတော့သွားသိမ့်နေပေါ့နော်ပြီးတော့မှကျွန်တော် recycle နဲ့ဟာတွေဖြတ်တော့မှဒါဒီကောင်ပြတ်သွားတာပေါ့နော်အဲ့ဒါကြောင့်မလို့ဒီမလိုရတဲ့ file တွေဆိုလို့ရှိရင် recycle bin ထဲမှာရှိရဆိုလို့ရှိရင်ရှင်းပေးဖို့လိုအပ်ပါတယ် Okay ဒါလေး selection ပေးပြီးလို့ရှိရင် shift delete နဲ့နှိပ်ပြီးတော့ Okay နှိပ်လိုက်ပါဒါဆိုမလိုတဲ့ file တွေ recycle bin ထဲကရှိတဲ့ file တွေအကုန်လုံးပြတ်သွားပါလိမ့်မယ် Okay နောက်တစ်နည်းကကျတော့ကျွန်တော်တို့ window ကနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာappwiz.cpl လို့ရိုက်လိုက်ပါ appwiz.cpl Okay အဲ့ဒါလေးအနားခေါက်လိုက်ပါခေါက်လိုက်ပြီဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့တွေ PC တို့ကျွန်တော် laptop တို့မှာ installation တင်ထားတဲ့ application တွေပေါ်လာပါလိမ့်မယ်ဒီ application တွေကနေပြီးတော့ကျွန်တော်တို့မသုံးဖြစ်တဲ့အသုံးမလို့ကိုယ့်အတွက်အသုံးသိမ့်မလို့တဲ့ဟာတွေကိုမလိုအပ်လို့ရှိရင်ဖြတ်ထားပေးပါနောက်ကြလို့ရှိရင်ကိုတီးရဲ့ site တွေမှာပြန်သွား download ရတဲ့အတွက်ကြောင့်မလိုတဲ့ဟာတွေဆိုလို့ရှိရင်တော့ဖြတ်ထားပေးပါကျွန်တော်ကလောလောဆယ်ရှင်းထားပြီးသားဆိုတော့ဘာမှတော့ဖြတ်စရာတော့မရှိဘူး Okay နောက်တနည်းကြတော့ကျွန်တော်တို့နေဒီ file manager ကိုသွားလိုက်ပါသွားပြီးပြီဆိုလို့ရှိရင် this PC ထဲကိုဝင်ပြီးသွားလို့ရှိရင်ဒီမှာ local disk ဆိုတာလေးရှိတယ်အဲ့ဒီတစ်ချက်နှိပ်ပြီးလို့ရှိရင်ပြီး right click နှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်ဒီမှာ property ဆိုတာရှိတယ် property လေးကိုနှိပ်လိုက်ပြီးသားပြီဆိုရင်ဒီမှာ tools ထဲကိုဝင်လိုက်ပါ tools ထဲဝင်ပြီးသားပြီဆိုလို့ရှိရင်ဒီမှာ optimize and defragment device ဆိုတာရှိတယ်အဲ့ဒီဟာ optimize ကိုနှိပ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ storage လေးရှိလိမ့်မယ်ပေါ့နော်ဒါ local disk လို့ရွေးဆိုလို့ရှိရင်ကျွန်တော်optimize ကိုနှိပ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာ okay 0.6/bit train ဆိုပြီးပေါ်နေလိမ့်မယ် okay အဲ့အမှားလေးနှိပ်ပြီးသွားပြီဆိုလို့ရှိရင်ခုနအတိုင်းပဲဒီ tools ပေးနာက general ကိုနှိပ်ပြီးလို့ရှိရင်ဒီမှာ disk c ဆိုတာပေါ်နေလိမ့်မယ်အမှားပေးနာမှာ disk cleanup ဆိုတာရှိတယ်အကောင်လေးကိုနှိပ်လိုက်ပြီဆိုရင်ဒီ file လေးပေါ်လာလိမ့်မယ်ဒီ file လေးပေါ်လာပြီဆိုရင်ကျွန်တော်ဒီပေးနာမှာရှိတဲ့ဟာတွေကောင်နော်အကောင်အမှန်လိုက်ချစ်ပေါ့နော် temp တို့ download program file တို့ဘာညာအကောင်machine လိုက်ရေးပြီးဆိုလို့ရှိရင်ကျွန်တော်တို့ local disk c ကိုမလိုတဲ့ဟာတွေတော့ clean ရလုပ်မယ်ပေါ့နော် Okay အဲဆိုလို့ရှိရင်လေးပေါ်လာပြီဆိုလို့ရှိရင်အကောင်လုံးအမှန်ချစ်ချိန်ပြီးသွားပြီဆို Okay လေးနှိပ်လိုက် I sure you want to permanently delete this file ဆိုပေါ်လာလို့ရှိရင် delete file နှိပ်လိုက်အဲဆိုလို့ရှိရင်ကျွန်တော်တို့ဒီ local disk c မှာရှိတဲ့မလိုအပ်တဲ့ file တွေကိုသူရှင်းလိမ့်မယ်ပေါ့နော်ဒါတော့အချိန်ခဏတော့ပေးရနိုင်မယ်3မိနစ်5မိနစ်လောက်ပေါ့ Okay ပြီးသားဆိုလို့ရှိရင်ဒါကကျွန်တော်တို့ခုနကကျွန်တော်ဒီ storage က18K ကျော်လောက်ပဲရှိတာကို 18K ကျော်ဖြစ်သွားပြီ Okay နည်းနည်းတော့ရှင်းသွားပြီအဓိကကျတော့ဒီ local disk c ထဲမှာရှိတဲ့ဥပမာကိုက software တွေပါ install လုပ်ထားမိတယ်ဆိုလို့ရှိရင်ဒီ local disk c ရဲ့ဟာကို uninstall လုပ်ပြီးတော့ရှိရင်ဒီကျွန်တော်တို့အခြား SSD တို့မို့ HDD format တွေထဲမှာ storage တွေထဲမှာတွားပြီးတော့ install ပြန်လုပ်ပေါ့နော်အဲ့ဒါဆိုအကောင်းဆုံးပဲlocal disk c ကတော့နည်းလေး storage နည်းများလွှတ်ထားတာအကောင်းဆုံးပဲပေါ့နော်အဲ့ဒါမှ PC ကပို့တတ်တာပေါ့ Okay ဒီနေ့ဗီဒီယိုလေးရတဲ့ဘလောက်ပါပဲကျွန်တော်ရဲ့ domain knowledge telegram channel လေးမှာ YouTube တို့ TikTok တို့ဒီလိုမျိုး social media ပေါ်မှာတင်လို့မရတဲ့ resource တွေ file တွေ video တွေကို download လုပ်လို့ရအောင်ကျွန်တော် telegram channel လေးမှာတင်ပေးထားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ရဲ့ telegram channel လေးကို join ဖို့ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် see you guys next time